ခင်းတွေတယ်လည်းမခွဲဘူးတော့တွဲလက်တွေမြဲကခုံးလေးပုံမေးအတွက်အတင်းရင်တမျိုးလို့တင်းကျက်စွာဖတ်ထားမိကြတာငါပတ်ကပတော်မှာမဝေးရှင်လို့ပြန်ဖတ်စင်မရတော့တဲ့ကတိတွေတဲ့ဘင်းဘကမောင်ချသွားကိုယ့်ဝယ်ရချစ်စက်ကတူရောင်ပဲကြည်လည်းမရရခဲ့တဲ့နောက်တမ်းများငါအားခဲ့တာပဲအသေးခွဲနဲ့ကစားခဲ့တာတဲ့ပလေယံဘင်းရဲ့သေးရပါမတဲ့ရရပြီပြစ်ချသွားမှာတဲ့ထားဒီဆုံးသွားပြီခုပါမလုံးလုံးမရတော
Running beat at your sila, but my don't sabi yawala. Kuro alo alo pyo kwebi, not teacher ni, not teacher ni.